Skyline Commune ne twenga tage ya chiwa ko sitta ri miwin shu ga ya nei 90 milang pya ja twa bi twa ma pye nai ne atat 88 ne ye apho to u milang te song twa de lo data gan ni ga pyo ba de Commune a shin ba 9 mai kwa ma shi de tage ya chiwa ko sitta in ya tia law ne zon la 3 ya ni nyet ni bai ga won yaw sin nin ga bi nya yi tat swae ga da phit ba de naw de ni ma na zon 4 ya ni ma chiwa ko meeting shu ga lo twa ma pye nai ne atat 88 ne ayue apho o do shi ha nei ne ma de milang te song twa de lo ကျေးရွာတဲ့ကုံဝင်ရောက်ကြည့်ရှုခဲ့တဲ့မျက်မြင်တွေကပြောပါတယ်။မိလောင်ပြကြနေတဲ့အဖွားကိုယုတ်လောင်းကိုကကွယ်ဖွဲ့ဝင်တွေဟာမနေ့ကမိလောင်မြင်ထဲမှာပဲရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ဒါကမိရလည်းရေးမွားအစင်မကြီးတော့။ကျင်းစီကလည်းမရှိတော့တဲ့လောက်ပေါ့ဗျာ။ဟုတ်ကဲ့ဗျာကိုကျွန်တော်တို့ဘယ်လိုပုံစံမျိုးရှာတွေ့လဲဆိုတော့အဲ့ဒီကြားပုံကြားပုံကြားမှာ
duga sabiaware. Sedari ha mrezo ngayani mna banga toko tobi me. Tagia yone, no man go alama veta sertalu. Dinangani, you are red jammy yaja tidalu. Yo langu le, but the juna and deja of yoware. Alu mi ကျွန်တော်တို့ရွာရဲ့အနေထားနဲ့သူတို့ခုခံလာမျိုးလည်းမရှိဘူးအဲ့တော့သူတို့ခုခံလာမျိုးမရှိဘဲနဲ့ဟိုဟာဒီတက်တက်ကိုရှုပ်သွားတာရပတ်တက်ရှုပ်တာဒီတက်ကနေရတော့ဘယ်လိုမျိုးနေထိုင်စားတော့ကြလဲဆိုတော့ဘေးကနေရွာလေးတွေမှာဟိုဖုန်ကြီးကြောင်းတို့ကိုနဲ့အချင်းကြီးရပြီးရဆွေမျိုးနေကြရလေးတွေတို့ဟိုအဲ့လိုလေးပေါ့စစ်သားတွေဟာတနေ့ကိုမရှုခဲ့တာဖြစ်ပြီးတော့အင်ဂျင်တယောက်90ကျော်ရ
two by sign the mayor alone, Sedariga, Michu Piazzi Dorelu, Mimanangu, Yobare. ละจนเดินตะลองสบาร์ตินตะทองตูลองท่าได้สบาร์ไดเนี่ยละด้นทุนได้ดิซี่ซ่าราได้อกงซ้นซ้นไปได้หลุเปียวบาเดเปเปซี่ตาบ่เปียบ่มาบ่จังเลยละมื้อตะบ่าบ่มาบ่จังยาดอกกูน้อเลยเนาะจูนเราหนีหลองเนี่ยก็อะไรเนี่ยเนาะดีอูจินเนี่ยดีละเปตาเนี่ยดีสิมาเนาะซ้ําหนีอยู่หนีไฉนอยู่เนี่ยอกงแค่ๆนี่ผิดจ๋าบ่ละงัวอย่างนี้ดีเลยได้ตายอยู่เนี่ยนี่ก็บ่าบ่จังยาดอก နေတိုင်းမှာစပါးတင်ရာနဲ့ချီပြီးတောင်းထားကြတာမို့တာခရရွာမှာမီးလောင်ဆုံးရှုံးရတဲ့သပါးတင်ရေဟာတောင်းတဲ့ချီပြီးရှိနိုင်တယ်လို့ဒေတာကန်တွေကပြောပါတယ်။အရက်ဖက်အချက်လက်ကောက်ယူရေးဖွဲ့ဒေတာဖော်မြန်မာအဖွဲ့ရဲ့မီလတ်တရက်နေ့စင်းနေရစစ်ကောင်စီကတနင်္ဂနွေလုံးမှာနေအိမ်1000တထောင်ကျော်ကိုမီးရှို့ဖျက်ဆီးခဲ့ပြီးလက်နက်ကန်ခုခံမှုအားကောင်းတဲ့တကိုင်းတိုင်းကနေအိမ်9000ကျော်အထိပါ